এসেও প্রয়োজন ও ডিমগলে এসেও জানাবে ডিমগলে একটু রোজা ভালো টিনি লানা লাভি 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 কাকা না সানো এসে ও কাই নে ডিমগলে ও ও কাকা নে লাই দিন ওয়ে নে লানা ওদিকো ওয়ে লাভি নো লালা লা বডি টেকে ও ওয়াজি নে বা তলা লা এ বিও বা বা জম নরো এই দি লাভি ও আর ও ইয়োশিন দাজি জামে ইয়োশিন বা ইয়োশিন বা ইয়োশিন দাজি নরো এই এই মা লে টিভি ইছি দাও আও মা লা জামে লা আও মা টিভি ইছি নে জি লো ইয়া এই মা খুই রে মা আ মিয়া মে জি জি নে খুই চাই লা জি লো ইয়া রে ဒီစားစားကားကြီးလည်းအများကြီးပဲဆုံးမရှိသေးရဲ့မရှိရင်တော့တောက်ဝဲလို့ရတယ်မဟုတ်မဟုတ်ငါအခုရုံတင်နေရဲ့ဘာဘီစကားကြည့်နေတာဘာဘီကမင်းကဘာဘီကဘာလို့ကြည့်ပါတော့အဲ့ဒါနဲ့ကျွန်တော်ဒီဘောကလေးကိုရုပ်ရှင်ရုံလိုက်ပို့ပါတော့မယ်ဟေးဒီနောက်ကရဘယ်လိုလာရတာဘူကတ်တီကအနေကြောင့်တော်တော်ကြီးမိုက်တယ်အထင်းကြီးငါကဟိုကမှာအဲ့ဒါဒီဘက်မှာငါကဝီဝီမင်းကဘာလို့မစ္စတာဘင်းကဖြစ်နေလဲမစ္စတာဘင်းကသူ့ကိုစကားမရတော့လို့လေအဲ့အဲ့တော့ကာခဏငှားပေးတာဒီလိုလိုမင်းမင်းမောင်းလိုက်တာဘေးကနေလာခဲ့တယ်မယ်တော်မယ်တော်မယ်တို့ရုပ်ရှင်ရုပ်က6လမ်း5လမ်း9လမ်းလမ်းမကြည့်မေးပါတို့တာမောင်းသွားလိုက်တော့ငါကရေမောင်းလိုက်စင်မရှိဘူးမော်တော်ဘီကယ်ဖမ်းခဲ့ရင်ဘယ်လိုလုပ်မလဲဒီမောင်းလိုက်စင်မရှိတဲ့ဒီဘောကလေးနဲ့ကျွန်တော်မျိုးရဲကိုပတ်သွားပြီးတော့ရုပ်ရှင်ရုံပိတ်ပြီးရှာပါတယ်ကျွန်တော်တို့သွားနေတဲ့အချိန်မှာမိုးတွေပါကြတာဒီဘောကလေးမိုးတွေပါကြတယ်ဖြည်းဖြည်းမောင်းအေးရှိမှဒူလေးလိုက်တိုက်ပြီးပုံပဲဒီရေမောင်းလိုက်စင်မရှိတော့ရောက်တော့မယ်ပြီးရင်ဘယ်ဘက်ကိုရမှာမလားပြီးရောက်တယ်ဟုတ်တယ်ကဲကားမန်ဒီဘာလေးတုတ်ထားမှာမိုးရင်မိုးကြီးနဲ့ဘာမှမမြင်အောင်ဒီကကျော်ဒီပြေရှိမှရှိမလို့ဘောကလေးနဲ့ကျွန်တော်လည်းကားတိုက်မိမလို့တောင်ဖြစ်တာအဲ့ဒါနဲ့ကျွန်တော်တို့ရုပ်ရှင်ရုံနဲ့ဥစားဝယ်ပြီးတော့ဓမုန်ဒီပါရီဝယ်ပြီးရတဲ့ရုပ်ရှင်ရုံနဲ့ကျွန်တော်တို့စောက်ဝင်လာခဲ့လိုက်တယ်ပေါ့ဗျာဒါဒါဒီဘောကလေးငါတို့ခုံကအလဲတန်းတော့မထင်နဲ့အလဲတန်းတော့ငါဒါလူတွေကတော့မရောက်တယ်ငါတို့ပဲရှိသေးတယ်အော်ဒီတမဒီ363ခုံအဲ့ဒီခုံငါမင်းပြန်ခုံမလားဟုတ်တယ်မိမပဲဝင်လာလိုက်မိုးရွာနေလို့တယောက်မှမလာကြတည်းရတာမသိဘူးဘာဘီကအမေကောင်းရတာအဲ့တော့တိပွားဘာဘီကကောင်းနေမကောင်းနေကျွန်တော်စကားကြည့်ရင်လည်းအဲ့ဒီမှာအိပ်ပျော်သွားခဲ့တယ်အိပ်ပျော်သွားတဲ့အချိန်ပါလေဘာဖြစ်လဲဆိုတော့ဟဲ့ဟာဘယ်ပေးရတော့ဟဲ့အဲ့ခုနရုပ်ရုပ်ရှင်အောင်နေမှာပါအခုကဘယ်လာရောက်တော့ဟိုဒီကမိုင်းကဟိုမိုင်းကနဲ့တွားလို့ရတယ်ကျွန်တော်ချပြီးသွားလိုက်မယ်အေးဝင်လိုက်ဟောမိုင်းကနဲ့ကျွန်တော်လိုက်သွားလိုက်တာလေဘာဘီရဲ့နန်းတော်တွေကိုကျွန်တော်ရောက်သွားခဲ့တယ်အဲဘာဘီရင်းရဲ့နေရာလားမသိဘူးအဲ့မှာလေကျွန်တော်ရဲ့ခန္ဓာကိုယ်ကထူးထူးဆန်းဆန်းပုံပြောင်းသွားတယ်ဘာပြောင်းသွားလဲဆိုတော့ကိုယ့်လိုအဲ့မှာကြည့်လိုက်တော့အေးဟောခန္ဓာကိုယ်တကူထူးချနေလို့ပဲအော်ဒီနေရာရဲ့ကြောက်ကြီးနဲ့နော်နော်ခန္ဓာကိုယ်တစ်ချက်ချက်မှာနောက်ပါအကောင်ကလည်းဝင်တိုက်နေကနေနော်နော်ချက်ချက်ပြီးကြောက်ဟဲ့ဘလို့တော့ဒီဘက်ကဘာလို့လဲမသိဘူးကျွန်တော်မင်းကလေးအဖြစ်ပြောင်းသွားတယ်နောက်ပါတိုက်အဲ့ဘာတော့လာကိုတမျိုးကြီးပဲကိုကိုပြန်ကြည့်နေရတာအဲ့ရည်ဘယ်လိုဖြစ်တော့လို့ကျွန်တော်အာမဝေးလိုက်ရင်ပူတောင်ဆိုးတည်းရဲ့ဟိုမင်းလောကမင်းကလေးပုံစံကိုဖြစ်သွားတာတော့အများအပြေရှာမှဖြစ်တော့မယ်ဒီလိုပုံစံကြီးနဲ့ဆိုအသိပေးမနေဘူးအဲ့ဒါနဲ့ကျွန်တော်ဒီဘာဘီနန်းတော်တွေကိုပြေးပြီးတော့ဝင်လာခဲ့လိုက်တယ်အဲ့ဒီမှာလေဒီ channel ထဲမှာအေးဟိုမင်းကလေးတွေအကုန်လုံးဖမ်းလာကြတာဘာလို့လဲမသိဘူးတို့ဘယ်လိုပြောမလဲဖြူဖြူမိန်ကလေးတော့မြေဝေးလူမျိုးပုံစံမျိုးမိန်ကလေးတွေရောတော်တော်များများကို channel ကပ်ပြီးထည့်တာဒီအိမ်ကြီးကတကူတော့တကူပဲကျွန်တော်အဖြေလိုက်ရှာဖို့အတွက်အကောင်လုံးလိုက်ပြီးတော့ပက်ပြီးလိုက်ကြည့်ရအေးအကောင်လုံးလိုက်ဖန်လာတယ်ဟိုနေတော့တော့အပြင်တွားထွက်ရှာချင်မှရတော့မယ်ဒီအိမ်ကတကူတော့တကူပဲဒီတယောက်ကိုလက်မိကြအောင်အေးအော်တွားတင်မယ် sorry အဲ့ဒါနဲ့ကျွန်တော်အိမ်ထဲဝင်ကြည့်လိုက်တော့လေအိမ်ထဲမှာလုံးဝမိန်ကလေးပါအများကြီးပဲအိမ်ကြီးဝေစာမျိုးစုံနဲ့အေးကိုတော့အေးဟိုကတယောက်ရောက်ကိုစကားတောက်ပြတိရမယ်Hello, ni ma ni. Ah, benia, yau ni, tuk lo mi lo ya. Ah, ma apu. Eh, ma ni, jono mi mi lo shi de, tu a ma ao so bi yo thwat daw de. Ah, sorry, tu a lo sei ni de tis ka am pyo de lo. Ya ba, di pyo de, di ni ya de, benia yau ya. Ah, ko ma yau la de, tu tis ni, di ni ya ba be ni ye ai le. Ah, eh, sorry, mi la ba. Di ba kan ni ya ba ri shi mi lo. Oh, dragon o ni ba di ne ai ne tha da da. Jono lo di ba de ta chao. Eh, ma ni, jono twa ni ne, a mi ne, a set let do la.အဲ့အဲ့ဆယ်လိုကောင်မလေးကိုတွေ့ရဲ့အေးဘယ်လိုလုပ်အဲ့နောက်ကညီမနောက်ကအမေတို့ကနေရောအေးအဲ့ဆယ်လိုလိုမျိုးလေမင်းလေးပါဒီလက်ရှိရင်ဒီဘာဘီအိမ်ကြီးကတော့တကူတော့တကူပဲအကောင်လုံးကတလိဆန်ပုံစံမျိုးကြီးကိုမင်းလေးပုံစံမျိုးကြီးဖြစ်နေရဒီအိမ်အဲ့ဆွေဘာမို့အဲ့ဒါနဲ့ဒီအိမ်ကနေမှကျွန်တော်အမြန်ဆုံးခုံချပြီးတော့အပြင်လေးပါပြီးပက်ပြီးတော့တွားကြည့်ကြည့်အဲ့မှာလေဒီဘာဘီရဲ့လှည့်ဝက်ချက်တွေကိုကျွန်တော်စပြီးတွေ့တယ်အဲ့ဒီအိမ်ကြီးလေလုံးဝတကယ်ကိုစိုးစိုးပါပါတို့ကြောက်ဖို့ကောင်းနေမကောင်းဆိုးွားတွေကိုတို့မြောက်ထက်တဲ့မှာထိဘယ်လိုပြောမလဲမြောက်ထက်တဲ့မှာအကုန်လုံးတိတ်နေကြတာဒီဘာဘီတွေကအေးဒီမှာဘာလို့ဇွန်ဘီအကုန်လုံးနေစားတာလားဒီနေရာရဲ့တကူတော့တကူပဲထူးခြားနေတာဘာဘီအစ်အိမ်မောင်းတော့ဒီဇွန်ဘီဒီမှာထားတာဆိုတော့ဒါဘာဘီတူတွေနေတဲ့နေရာတင်းနေဘာဘီအစ်ကဘယ်လိုပြောမလဲတင်းတာတက်တယ်လေဘလို့ဒီတရားတွေအများပြုတ်မှရအောင်မယ်အနေအများဒီဘာဘီနေရာကိုကျွန်တော်အိပ်ပျော်ပြီးရောက်လာဆိုတော့ကျွန်တော်အိပ်လိုက်ရင်ဟိုကျွန်တော်ရဲ့ရုပ်ရှင်ပြန်ရောက်မလားဆိုပြီးကျွန်တော်အိပ်လိုက်တာရုပ်ရှင်ကိုပြန်ရောက်လာတယ်တော်ရီရောက်ပေါ့အဲ့တော့ဆွတော့ဒီဘောကလေးပြောတော့ဟေးနော် green ကဘလို့ဒီထဲရောက်နေရတော့ရုပ်ရှင်နဲ့ဒါအိမ်မက်ပဲဖြစ်နေသေးလားနော်အများပြုတ်မှရအောင်မယ်ကိုလို့ဒီရဲ့ခင်းရှိ
ဘယ်လိုဖြစ်တာအမကွမ်ရောပစ်လင်းဘောနော်နော်ဒီရနေမြန်အတင်းတင်းနော်နော်တက်သွားဟေးကိုလို့ကျွန်တော်အိမ်ကတင်ချိုးဆဲအောင်လို့ကျွန်တော်အိမ်လေးထုတ်တာပါလေတထဲဟိုမှာ15000လေးပါအိမ်ဒီတထဲဝယ်ယူလူတိုင်းကိုကျွန်တော် Minecraft ကလေးနှစ်ကက်လက်ဆောင်ပြီးမှာပေါ့ Playing ကလေးပေါ့ Rock Paper Scissor အဲဆော့လို့ရမယ့်ကလေးပေါ့တကယ်လို့ဝယ်ယူအားပေးမယ်ဆိုရင်တော့ Facebook Page WeebyCraft Official ဒါမှမဟုတ်ရင်ဖုန်းနံပါတ် 399-965-4300 ကိုဆက်တယ်လို့ရပါတယ်ဆက်တယ်ရမယ့်အချိန်ကတော့8:00-10:00အတွင်းဖြစ်ပါတယ်ကိုလို့တို့အိမ်လေးဝယ်ယူပြီးတော့အားပေးကြပါအောင်ဟေးကိုလို့တို့ကိုလို့တို့ကျွန်တော်ကြောင်းကြတာတခုရှိပါတယ်အဲ့ဒါဘာလဲဆိုတော့ Minecraft တွေနဲ့ပတ်သက်ပြီးတော့ပါဒီလိုမျိုးကျွန်တော်လုပ်နေတဲ့ emote တွေလုံးဝတကယ်အမိုင်စားတယ်အဲ့လို emote တွေနေတာကိုလိုတငယ်ချင်း wall တွေ Minecraft server တွေ Minecraft ကမ္ဘာတွေထဲမှာအဲ့လိုမျိုး emote တွေနေတုံးလို့ရတယ်အဲ့ဒီ emote တွေကိုဘာနဲ့လုပ်ရလဲဆိုတော့ Minecraft နေဝယ်ပြီးတော့အဲ့လိုမျိုးယူရတာပေါ့ဒါ Mobile Legends မှာဆိုရင် Diamond ဝယ်လို့မျိုးပေါ့ Skin တွေ Minecraft ထဲမှာလည်းအဲ့လိုမျိုးဝယ်လို့ရတယ်တကယ်လုံးဝအမိုင်စားတယ်ကိုလိုတငယ်ချင်းတွေကိုတကယ်လုံးဝအန်အောသွားကြမှာအဲမျက်နှာဖုံးတွေအိမ်ကြီးတွေဘောင်းမီတွေပြီးရင်ဥစားနောက်ကျောဘက်ဟာဒီပါပါတွေရဲ့ဟိုဘယ်လိုပြောမလဲငကားတောင်ပန်တွေလိုမျိုးတွေ TND ဘုံတွေတကယ်လောကအမိုင်စားကြီးတွေတကယ်ချင်းနဲ့တူတူ Minecraft ဆော့တဲ့ခါကျကိုလိုကအဲ့လိုစကင်အမိုင်စားကြီးနေတာဝင်သွားလိုက်လို့ကတော့တကယ်ရှယ်ပဲတော်တော်ကြီးကိုမိုင်တတိယဆိုကြည့်လိုက်နောက်ကဟိုဘယ်လိုပြောတကယ်တွေထွက်နေလို့ပုံစံမျိုးတွေနောက်ကအာဆက်ရုပ်လက်ကြီးတွေနဲ့အဲ့လိုမျိုးတွေဝယ်လို့ရတယ်ဗျာ Minecraft ညာအဲ့ဒါပြင်လေတကယ်လောက map တွေအကျန်းစားအန်တိုနီပါဝယ်လို့ရတယ်အဲ့ဒါကမှ330,000 660,000 1000အဲ990,000 15,000အဲ့လိုမျိုးပေါ့အစအစပေါ့ဝယ်ချင်နေဆိုရင် WeebyCraft Official Facebook Page ဒါမှမဟုတ်ရင်ဖုန်းနံပါတ် 399-965-4300 ဆက်သွယ်ပြီးတော့မှာလို့ရပါတယ်